မဆင်သူအလုံးမင်္ဂလာပါအော်ဒီယိုဘွတ်ပိုင်းဆက်မှကြိုဆိုပါရစေနန်းဒီဝီစာအုပ်တိုက်ကထုတ်ဝေပြီးဆရာလင်္ကာရီကျော်ရေးသားထားတဲ့ပန်တောင်စာအုပ်ရဲ့ Intro Part 1ကိုတင်ဆက်ပေးပါရောင်းမယ်ပန်တောင်လင်္ကာရီကျော်ဒုတိယအကြိမ်2015ခုနှစ်နိုဝင်ဘာလညနေဖုံးပကြီးပကြီးမျိုးမြတ်အတွင်းပကြီးစော်မာဖလင် AZ အုပ်ရီ900တန်ဖိုး3000ကျပ် ခွေသူဒေါခင်မျိုးမြ၃၃၆၅တုံညာနန်း देवी စပအမှတ်၂၀ပထမထပ်၃၆လမ်းအထက်ကြောက်တရားမျိုးနယ်ရန်ကုန်မြို့ညနေဖုံးနေ့အတွင်းပုံနေသူဦးမျိုးညော့၃၃၄၃တုံညာစပလောက၁၉၃၃၃လမ်းကြောက်တရားမျိုးနယ်ရန်ကုန်မြို့ဆာရေးသူကြီးကိုရေးအခြင်းအမြီးရင်မှာရဲမြင့်ကျော်ဖြစ်သည် ၁၉၆၂ခုနှစ်တွင်အေရဝတီတိုင်းဒေသကြီးမြန်အောင်မြို့နယ်မြို့မတဲကြီးကုံကျေးရွာတွင်အဖဥတည်ညွတ်အမိတော်မြဤတို့ဤဒုတိယသားအဖြစ်ဖွားမြင်ခဲ့သည့်ရန်ကုန်မြို့တွင်ကြီးပြင်းခဲ့ပြီးအထက်ကတက်လမ်းမတော်ရခင်စိန်ကျွန်းကျောင်းအမတ်နှစ်ဒေတာကောလိပ် lain နေမြင်နှင့်စေတကတိုတက်ရန်ကုန်တို့တွင်ပညာသင်ကြားခဲ့သည် ကလေးအထူးကုဆရာဝန်ကြီးတိုးဦးဖြစ်ပြီးကြီးတွင်ပြပါမှဘွဲ့လွန်နှင့်ဒီပလိုမာကိုကိုရရှိခဲ့သည့်ကမ္ဘာနိုင်ငံပေါင်း30နိုင်ငံကျော်အခန့်သို့ကြီးညာတော်တဲ့လိမ့်လာရင်းနဲ့စေပညာနီနောဖလဲရေးအစီအွေများတွောက်ရောက်ခဲ့သည့်ကြီးတွင်နေရတဲ့အနက်အပြားတွင်လည်းယာဒူအဆင့်အမျိုးမျိုးနှင့်တာဝန်ထမ်းဆောင်ခဲ့သည့်နှစ်ထောင်လေးခုနှင့်မှဆာ၍လင်္ကာကြီးကျော်ကလောင်အမည်ဖြင့် ရတစာပေများရေးသားထုတ်ဝေခဲ့ပြီး2000ခုနှစ်တွင်ထုတ်ဝေသောပထမဦးဆုံးဝတ္ထုရှည်ကျောစာတောင်မှာခတ်တံပြင် အမျိုးသားစာပေဆုကိုလူငယ်စာပေကဏ္ဍမှရရှိခဲ့ပြီးကျိုးကြာတောင်မှခတ်တံကိုဇေယျရုပ်ရှင်ထုတ်လုပ်ရေးမှရုပ်ရှင်ဇာတ်ကားကြီးအဖြစ်ရိုက်ကူးခဲ့ရာ2009ခုနှစ်အတွက်အကောင်းဆုံးဇာတ်ကားဆုနဲ့အကောင်းဆုံးဇာတ်ညွှန်းဆုအကယ်ဒမီနှစ်ဆုရရှိခဲ့ပြီး2014ခုနှစ်တွင်ကျိုးကြာတောင်မှခတ်တံကိုတက္ကသိုလ်များမြန်မာစာအဖွဲ့ကတတိယနှင့်ဝိစာအွဲ့ဝိစာအဖွဲ့မြန်မာစာအတွက်ပြသန်းစာအုပ်အဖြစ်တမတ်ခဲ့သည့် 2009တွင်ထုတ်ဝေသောဒုတိယဝတ္ထုရှည်တောက်တာရွှေသွေးနှင့်မပန်းမုံဤလဲအမျိုးသားစပီစုကိုဝတ္ထုရှည်ခံနာမှာရရှိခဲ့သည်ယခုအထိဝတ္ထုရှည်ခဏပုံနှင့်ဝတ္ထုတိုတရားချောရေးသားခဲ့ပြီးဝတ္ထုတိုပေါင်းစုံများလည်းထုတ်ဝေခဲ့သည်နှစ်ထောင်ပြည့်နှစ် මා ဆွေကလေးချမ်းမာရေးပညာပေးစာအုပ်များရေးသားခဲ့ပြီးရေးသားထုတ်ဝေခဲ့ပြီးမမွေးဖွားမိမ အရွယ်ရောက်သည့်အထက်ကလေးပြုစုဆောင်ရှောက်နည်းများစာအုပ်နှင့်2013ခုနှစ်တွင်သုတဆွဲစုံဆာပေစုကိုလည်းအတုံးခြားသိပံဘာသာရက်ကဏ္ဍမှရရှိခဲ့သည့်လူငယ်ပညာပေးဆောင်ပါများနှင့်စင်ဆက်မပြတ်ရေးသားခဲ့သည့်ဓမ္မဆောင်ပါများလည်းရေးသားထုတ်ဝေခဲ့သည့်ယခုအခါဆရာသည့်ပမောက်ခဌာနာမူကလေးကျမ်းမာရေးပညာဌာနစေတကတူတစ်ရန်ကုန်တာဝန်ခံကလေးအထုက္ကူဆရာဝန်ကြီးကလေးစေယုံကြီးရန်ကုန်နှင့်ဥက္ကဋ္ဌကလေးကျမ်းမာရေး ကလေးကျမ်းပါပညာအဖဲ့မြန်မာနိုင်ငံဆရာဝန်များအသည့်တာဝန်များထမ်းဆောင်ယင်းသုတရတနာဓမ္မစာပေများဆက်စပ်မပြတ်ရေးသားလည်းရှိသည်လင်းကားရီကျော်ဤထထွေပြီးသောစာအုပ်များဝတ္ထုရှင်ကျိုးစာတောင်မှခတ်တန်ဒေါက်တာရွှေသွေးနှင့်မပန်းမို့နေဝင်အိတ်တန်းတက်ချစ်စရာအင်္ဂလီတိန်တွင်တောင်တွင်နှင့်ခရီးသည်တပွင့်ကျန်တိန်ညိုမငွေစာကွက်ကဲနှင့်ပန်တောင် ဝထုတိုပေါင်းချုပ်ပထမအိမ်မက်ဝထုတိုများ2000-2010တမားလေပြံဝထုတိုများ2009တိမ်ကာရအလက်ဝထုတိုများ2010အမဒီရတနာဝထုတိုများ2010ဆေးရနှလုံးသားဝထုတိုများ2017နေညူကန်းနဖူဝထုတိုများ2017ဝိုးတော်အတွေ့အကြုံဝထုတိုများ2017နှလုံးသားညာဘက်အပေါခမ်းဝထုတိုများ2017ဓမ္မဆောင်ပါမင်္ဂလာရှိသောအောင်မြင်မှု2014 ပမောက်ခရဲမြင့်ကျော်ဒေါက်တာရဲကလေးအထူးကုဆရာဝန်ကြီးဤဖော်ဝေပြီးသောစာအုပ်များစောင်းပါပေါင်ချုပ်ကလေးကျန်းမာရေးဆန်းရာအယူအဆအမားများ2000ခု2010ရင်သွေးယေသနာကလေးများအုပ်2008ရင်သွေးတို့ရှင်သန်ကျန်းမာဖို့2008စိတ်လုံးကြီးများအကြောင်း2009ရှေးဦးကလေးသူနာပြုစုနည်း2009ကလေးနှလုံးရောဂါများအကြောင်း2009ဒါဆိုရေဆရာလာနဲ့ဆိုးရေဆရာများ2009 အမွေဖွာမိမာအရွယ်ရောက်သည့်အထိကလေးပြုစုစောင့်ရှောက်နေများ2017စာရေးဆရာဆရာဝန်ဤအရူးလွယ်၏2017ကလေးဆရာဝန်ဤဆရာဝန်ကလေးဘဝ2017အအောင်ဆုံးအသေးဆုံးကလေးကျမကြီးဆောင်ပါများ2017လှုပ်လှှောက်ရှားရှားကလေးကျမကြီးဆောင်ပါများ2017လူငယ်တွေဖတ်စေခြင်းသည့်ကျော့ဆောင်ပါများ2017နောက်ဆက်တွဲကလေးကျမကြီးအယူအဆအမှားများ 2017တကဲသောခက်သည့်အရွယ်တွေအကြောင်း2023နောက်ဆက်တွဲကလေးကျမ်းစာရဲ့အယူအဆအမားများ2014ဘာသာပြန်စောင်းပါခေါင်းဆောင်ကောင်းဖြစ်မိစိတ်နေသဘောထား2009ဘန်တောင်းဘန်တောင်း intro part 1ကိုတင်ဆက်လို့ပြပါပြီနားဆင်အားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ် audio book by set